ိုလည်းကြံခဲ့ရမယ်ကျင်းလည်းတည်ရောအဲ့ဒါကိုကဘယ်လိုပဲပြောရမလဲဆွဲထားကြရောနော်ငါတင်းရောငါစီပြန်လာမလာရောအဲ့လိုမျိုးယူတာပေါ့နော်ယူပြီးတော့တောက်ချလိုက်တာတောက်ချလိုက်တော့ဘလောက်ဝင်သွားလဲမသိဘူးပေါ့နော်တငုံလောက်တော့ဝင်သွားမယ်ထင်တယ်ဂလူဆိုပြီးတော့ဒီလေချောင်းနေတဲ့မှာလေအဲ့လိုဖြင်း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 နဲ့ပြီးတော့စိတ်ထဲမှာငါတိတ်ပြီငါတိတ်တော့မှာငါခဏနေတိတ်တော့မှာဆိုအမေအမှန်ကန်တော့ခေါင်းနေပါလေအဲ့မှာအမေကလည်းမရှိအမေအပြင်သွားနေတဲ့အချိန်မှာလှုပ်ရဲတာအမေရှိမှလို့အမေကပါရိုက်မှာလို့ငါတော့ကျင်းသေးတယ်ငါတိတ်သွားပြီအဲ့အချိန်မှာအော်ငါဘာလို့ဒီလိုယူမိုက်တဲ့အလုပ်ကိုလှုပ်ခဲ့မိပါလဲချစ်တာပဲအချိန်ချစ်လို့ရရဲ့သားနဲ့ပေါ့နော်အဲ့တော့မှနောင်တရရအဲ့အချိန်မှာပြီးလိုက်ပေါ့အရှိမလုံးဝဘာလို့ငါဖာဆက်ဖြစ်မှလည်းမသိဘူးဆိုအရှိမငေါတို့ထိုင်နေချိန်မှာအမေကအထုတ်ကြီးဆွဲပြီးဝင်လာနေပါထိုင်လို့နေရတယ်အဲ့တော့မှပျော်တဲ့ပျော်ရလေဘာနဲ့မှလဲလို့မြောင်ငါမသေးသေးဘူးဆိုပြီးတော့ထခုံပြီးတော့မလုံးသိမ့်ဘူးလေနော်ဟိုဘလောက်ပဲချစ်ချစ်လေဘဝနဲ့ရင်းမို့အဲ့တော့မတန်ခဲ့ဘူးပေါ့နော်ဘာလို့လဲဆိုတော့ကိုယ့်ကိုမချစ်လို့ထားခဲ့တဲ့သူကွာတခြားတယောက်ပေါ်လာလို့တခြားတယောက်လက်ကိုရရဲဆွဲပြီးတော့ငါတော့သူ့ကိုပဲရွေးချယ်လိုက်ပြီးဆိုပြောရတဲ့လူတယောက်ကိုကငါသေးငါစီပြန်လာမှလားဆိုတဲ့မျောလင်းချက်နဲ့ဆွဲတာဆိုတော့အရန်တို့အတိတ်ပဲမရှိတဲ့အလုပ်ကိုလုပ်ခဲ့တာပေါ့နော်တော်တော်အမြင်ကပ်ဖို့ကောင်းတယ်ဟုတ်အဲနိုရာဒီနေ့ပွဲကကြတော့ဒီဟိုင်းနေချာကနိုရာမမရရပဲလွန်ခဲ့တဲ့တစ်နှစ်ပေါ့နော်လွန်ခဲ့တဲ့တစ်နှစ်တိတိမှာပဲနိုရာဟိုင်းနေချာနဲ့တော့အလုံးလုံးကိုတစ်ခါစကားပြောမှုတယ်ပေါ့နော်အဲပြောမှမယ်နိုရာတို့အကြောင်းကိစ္စလေးအချို့ကြောင့်နိုရာဘက်ကနေပြောနိုရာကြစိတ်ထွက်ဖို့ဒီဟိုင်းနေချာနဲ့နိုရာစကားတွေပါလေပြောလိုက်သေးတယ်ပြောပြီးတော့နိုရာတို့ဂျာထဲမှာအကြောင်းကိစ္စတစ်ခုရှိတာနဲ့နိုရာမလုံးဖြစ်လိုက်တာပေါ့နော်အခုဒီနေ့ကတော့မမရရနိုရာအတွက်နှစ်ပတ်လေပြန်ဆုံတာဟိုင်းနေချာနဲ့ပြန်ဆုံတာလို့ပြောလို့ရတယ်ပွဲပါပဲဟုတ်ဟုတ်ဒီနေ့ပွဲမှာနိုရာကဘယ်လိုပြောပြမလဲဆိုတော့တခြားထွေတို့တော့ဟိုပေါ့နော်မရှိပါဘူးနိုရာတချင်းလေးတွေနိုရာဆိုပေးမယ်နိုရာတချင်းလေးနဲ့နိုရာကမယ်ပြောပြမယ်အဲပြီးရင်ဧည့်သည်အစိုးရပေါ့နော်နိုရာရဲ့တချင်းနဲ့မှာအဂျူအက်ဆိုပေးထားတယ်ကိုဒေးဗရစ်ကပေါ့သူ့ကိုအကူညီတောင်းထားတယ်နိုရာနဲ့တွဲပြီးပြောပြပေးဖို့ဟုတ်ကဲ့နိုရာကအမှန်တမ်းပြောရရင်နိုရာလေတချင်းဆိုအသေးကွဲတချင်းတို့အချစ်တချင်းအလွမ်းတချင်းအဲ့လိုကြိုက်တာဒါပေမဲ့အဲ့မဲ့နိုရာအဲ့လိုတချင်းပြောဆိုတော့မယ်ဆိုရင်လေနိုရာသူများရေးပေးမရေးပေးဝဲဆုံးအဲ့ဒါဆိုရတယ်ကောကိုတချင်းရေးလိုက်ပြီဆိုဂီတာကင်လိုက်တယ်ကော့ရှာလိုက်တယ်ဆိုတာနဲ့နော်ဒါတချင်းနေအကုန်လုံးအဲ့လိုခုံပောက်ပြီးထွက်လာပါဘောနော်အဲ့လိုမျိုးဖြစ်ဖြစ်သွားတာပေါ့ဟိုကိုလည်းဒီအပအရန်စိတ်ဝင်စားမျိုးမဟုတ်ဖဲနဲ့သူ့အလိုလိုဖြစ်လာတာလို့ပဲပြောရမှာပေါ့အရန်ခံစားတတ်တာပါရှင်နော်ဒါကလေအမှန်တမ်းပြောရပါဘောနော်အဲ့တော့ဟိုသူများတချင်းနေဆိုလေအရန်အလွမ်းတချင်းပါ냐ဆိုအဲ့လိုကြားရတယ်မျက်ရည်တွေပါတယ်ကြားတာခက်ဟိုကိုနဲ့တိုက်ဆိုင်တာမဟုတ်ဘဲနဲ့နော်တချင်းတန်စင်ကြားရတယ်အဲ့လိုမျက်ရည်ကြားတာတို့ဘာလို့လဲဖြစ်တယ်ဒါပေမဲ့အဲ့လိုကိုယ့်အကိုရေးပြီးရေးဆိုရင်အဲ့လိုမဖြစ်တော့ဘူးတော်ဘယ်လိုပဲဓာတ်ခံလေးရတယ်နည်းနည်းအဲ့လိုအပြော်ဓာတ်ခံရှိတယ်ထင်ပါတယ်ဟုတ်မဟုတ်ဘူးအမှန်တကယ်တော့အချိန်နဲ့ပတ်သက်တော့နိုရာကလွန်ခဲ့တဲ့ဟိုကနော်ရီစာအဟောင်းနေတော့ကနိုရာကတော့ရှောက်အသေးကွဲပြီးသွားပြီနိုရာကပြီးတော့တခြားလူတမျိုးဘယ်လိုလဲဆိုတော့အသေးကွဲပြီးသွားလို့ရှိရင်အဲ့ဒါကွဲတယ်နော်နွား6လလောက်ဒီအသေးကွဲတာလုံးဝပိုးသူပစက်ကွဲပြီးတော့အကုန်မေ့ပလိုက်တာဆိုတော့အသေးကွဲချင်းပြန်ရင်းမယ်ဆိုတော့အဲ့လိုမျိုးလွမ်းတာတွေချစ်တာတွေပြန်ခံစားလို့မရတော့ဘဲနဲ့အဲ့လိုမျိုးတက်ချင်တာတို့တွေ့ရင်ပါရိုက်မယ်တွေအဲ့လိုမျိုးတွေထွက်ထွက်လာတာမျိုးရယ်တခြားအချစ်သက်ရှာဖို့အကြောင်းအဲ့လိုမျိုးပဲထွက်လာတာပါဆိုတော့ဒီဘလို့ရပဲသူကဘလို့ရသူကတမောက်တရားဟုတ်ဘူးပင်လေရေပေါ့နော်သူကတောက်လေငတ်မပြေအဲလွမ်းပြီးသွားရင်လည်းလွမ်းနေတော့မှာပဲဟုတ်ဘလို့ဘာလို့ဆိုအားလုံးကဟိုနှလုံးသားရှိတဲ့လူတွေကိုနော်ဆိုတော့အချစ်နဲ့တွေ့ရင်တော့အဲ့ဒါမျိုးတွေကနောက်တစ်ခါပြန်ပြီးခံစားရအောင်မှာပါပဲမလေးအဲနဲ့ပတ်သက်ပြီးတော့ပြန်အောင်မပြောချင်အောင်ပဲအဲ့လောက်ကြီးပေါ့နော်နော်ဒါကိုယ့်ကိုယ်တော့တက်သေးတဲ့အချိန်တော့ဖြစ်ဖို့ရယ်ဆိုတော့လေဟိုအတိတ်ဟောင်းနေကတော့အဲ့လိုပြန်တွေးလိုက်တိုင်းကောင်းတာတကွမှမရှိဘူးလူရောနော် relationship တခုမှာရလေကိုအရန်ကောင်းသူအရန်မကောင်းတော့မရှိဘူးပေါ့နော်ချစ်တာရချစ်တဲ့အချိန်မှာနှစ်အောင်လုံးကချစ်ကြတာပဲဟိုမိုးမမြင်လေးမမြင်နေပေါ့နော်အဲ့လိုမျိုးတွေပေါ့ချစ်ကြတာပဲဒါပေမဲ့ဘာဖြစ်လဲဆိုတော့ဘာဖြစ်သွားလဲဆိုတော့တတိယလူဝင်လာရင်တော့အဲ့ဒါတွေကအဲ့လိုမျိုးပေါ့နော်အားလုံးပြောင်းလဲသွားတာပေါ့နော်တတိယလူဝင်လာတဲ့လူကတော့ပြောင်းလဲသွားတာပေါ့နော်ဆိုတော့ကိုကတော့ဘလောက်ကြီးပဲချစ်ချစ်လေအဲ့လိုတခြားတယောက်တခြားလက်တစ်ဖက်ပါလာတဲ့ခါတော့ကိုလက်ကိုလွတ်သွားတာပါပဲအဲ့လိုမျိုးပါဘလို့ခံစားရဆိုအဲ့တော့ကတော့အယူတပိုင်းပေါ့အယူမီဝဲမပ္ပတာမြေလူပေါ့အအနည်းစားဆုံးဥပမာဆိုအဲ့လိုပေါ့နော်အဲ့လောက်ထိပေါ့နောက်ဆုံးနော်ပြောပါရင်နော်ကိုကိုတော့စိတ်တောက်ပြီးတက်သေးတဲ့ထင်တော့ဖြစ်ဘူးရယ်ဘသူမှမရှိဘူးကိုပဲရှိတာကိုမှကိုပဲရှိတာအဲ့လိုဖြစ်သွားတာပေါ့နော်ဘာလို့လဲဆိုတော့အဲ့တော့ကဟိုမမရပေါ့နော်တေချင်းတရားကိုတကယ်ထိတ်တိုက်ရင်ဆိုင်ရတယ်ပထမဦးဆုံးအချိန်ပေါ့နော်အဲ့အချိန်ကနော်အိမ်မှာနွားတို့အိမ်မှာအဲ့လိုကြက်သက်စေပလင်းကြက်သက်စေတာမဟုတ်ပိုးသက်စေပလင်းပေါ့နော်ပိုးသက်စေပလင်းရှိအချတွေအဲ့ပိုးရစိတ်တွေအရန်တက်တော့လေအဲ့ဒါတက်ဖို့ဝယ်ထားတဲ့ပလင်းကြီးပြဿနာတက်ပါတက်လဲတော့ကောနောက်ဆုံးဘလို့မှညှိလို့မရဘူးကိုလည်းကြံခဲ့ရမယ်ကျင်းလက်တေရောအဲ့ဒါကိုကဘလို့ပဲပြောမလဲဆွဲထားကြရောနော်ငါတင်းရောငါစီပြန်လာမှလားရောအဲ့လိုမျိုးယူတာပေါ့နော်ယူပြီးတော့တောက်ချလိုက်တာ
ောက်ချလိုက်တော့ဘလောက်ဝင်သွားလဲမသိဘူးဗောနော်တန်ကုန်လောက်တော့ဝင်သွားမယ်ထင်တယ်ဂလူဆိုပြီးတော့ဒီလေချောင်းနေတယ်မှာလေအဲ့လိုဖြင်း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 နေပြီးတော့စိတ်ထဲမှာငါတိတ်ပြီငါတိတ်တော့မှာငါခဏနေတိတ်တော့မှာဆိုအမေအမှန်ကန်တော့ခေါင်းနေပါလေအဲ့မှာအမေကလည်းမရှိအမေအပြင်သွားနေတဲ့အချိန်မှာလှုပ်ရဲတာအမေရှိမှလို့အမေကပါရိုက်မှာဟုတ်ဆိုတော့အမေပြန်လာရင်ငါတေးရသားလေးငါလှလှပပလေးတွေ့နေရမယ်စိတ်ကူးကအဲ့လိုအဲ့တော့အတဲခေါင်းနေသွားယူပြီးအင်ရှိခန်းလေးမှာဖះရှင်ရှိမှာအဲ့ရလေးပါလေးပြင်လိုက်သေးတယ်ပြင်လဲပြင်ပြီးတော့အိပ်ပျော်သွားတာအရှင်ကအရန်ပြင်းတော့နော်အဲ့လိုအန်ထွက်တယ်ဗောနော်အဲ့ဆေးတွေသွေးတွေအန်တယ်အန်လဲအန်ပြောတော့နော်အိပ်ပျော်သွားတယ်ပြီးလဲဆိုအမေကပြန်မလာသေးဘူးစိတ်ထဲမှာအမေပြန်လာပြီးငါ့ကိုမမြင်ရတော့ဆိုအဲ့မှာကြောက်ပြီးတော့ငိုတာငါတယောက်တည်းဖြစ်သွားပြီဆိုတဲ့စိတ်ဗောနော်ငါတေသွားပြီဆိုတဲ့စိတ်ကြတော်တော်ကြောက်ဖို့ကောင်းတာအဲ့အချိန်မှာချစ်တာလည်းမရှိတော့ဘူးမုန်းတာလည်းမရှိတော့ငါတေသွားပြီပဲရှိတယ်အဲ့လိုပေါ့နော်ဆိုတော့အဲ့အချိန်မှာတော်တော်နောင်နာရပါတယ်ဟာငါသွားပြီငါမလုံတဲ့နဲ့အမတို့ကငါလှုပ်ချလိုက်မိပြီပေါ့နော်အဲ့တော့မှနောင်နာရတယ်အမရှိသမျှပစ္စည်းလိုက်ကင်ပစ္စည်းတက်ကင်လို့ရဒါပေမဲ့ကို order ဘာမှမကြောက်ဘူးအဲ့လိုဖြစ်နေရအမတို့အိမ်မှာဘာမှမရှိတာဒါပေမဲ့စိတ်ထဲမှာငါ့ကိုဘာမှမမြင်တော့ငါ့ကိုဘာမှမကြားတော့ဘူးဆိုတော့ကြောက်ပြီးတော့လေဖခင်ရွှေခိုးလဲဟိုဘာမှမကြောက်ဘူးတဲ့ဖခင်ရွှေခိုးလဲအမေရေးခေါ်လိုက်ထွက်မလာလိုက်ဆိုတော့ဟာသွားပြီငါတော့ငါတော့ကျင်းသေးတယ်ငါတေသွားပြီအဲ့အချိန်မှာအော်ငါဘာလို့ဒီလိုယူမိုက်တဲ့အလုပ်ကိုလုပ်ခဲ့မိပါလဲချစ်တာပဲအချိန်ချစ်လို့ရရဲ့သားနဲ့ပေါ့နော်အဲ့တော့မှနောင်လာရတယ်အဲ့အချိန်မှာပြီးလိုက်ပေါ့အချိန်မှာလုံးဝဘာလို့ငါဘာဆက်ဖြစ်မှာလဲမသိဘူးဆိုတော့အချိန်မှာငေါတို့ထိုင်နေချိန်မှာအမေကအထုတ်ကြီးဆွဲပြီးဝင်လာနေပါထိုင်လို့မရလဲဆိုတော့အဲ့တော့မှပျော်တဲ့ပျော်ကလေဘာနဲ့မှလဲလို့မရငါမသေးသေးဘူးဆိုပြီးတော့ထခုံပြီးတော့နေပါဖြစ်နေရလဲဘာညာဆိုတော့ तू ကတော့ဘာမှမသိလိုက်ဘူးပေါ့နော် तू သမီးယူရတယ်လို့ပဲ तू ကတော့ထင်လိုက်တာပေါ့အဲ့အချိန်မှာဒါပေမဲ့ကိုကတော့တကယ်เตยပြီးတော့ပြန်ရှင်လာတဲ့လူတယောက်လို့အရန်ကိုပြောပြီးအဲ့အချိန်မှာအသေးကွဲတာလဲဘာမှမဟုတ်တော့ဘူးချစ်တာလဲဘာမှမဟုတ်တော့မုန်းတာလဲဘာမှမဟုတ်အဲ့လိုဖြစ်သွားတာဒါပေါ့ဘုသူပဆက်ယူတာပေါ့နော်မလုတ်တင်တာတွေပါလောက်တာအဲ့ဒါနိုရာဟိုအလောက်ကပေါ့စက်ခွန်စက်ချဟိုလေးဘလို့နေလဲဆိုတော့စမကတ်တယ်ပေါ့နော်မလုတ်တင်ဘူးလေနော်ဟိုဘလောက်ပဲချစ်လေဘဝနဲ့ရင်းမို့အဲ့မတန်ခဲ့ဘူးပေါ့နော်ဘာလို့လဲဆိုတော့ကိုယ်ကိုမချစ်လို့ထားခဲ့တဲ့သူကွာတခြားတယောက်ပေါ်လာလို့တခြားတယောက်လက်ကိုရရဲဆွဲပြီးတော့ငါတော့သူ့ကိုပဲရွေးချယ်လိုက်ပြီးဆိုပြောရတဲ့လူတယောက်ကိုကငါတည်ငါချီပြန်လာမှလားဆိုတဲ့မျှော်လင့်ချက်နဲ့ဆွဲတာဆိုတော့အရန်တို့အတိတ်ပဲမရှိတဲ့အလုပ်ကိုလုပ်ခဲ့တာပေါ့နော်တော်တော်အမြင်ကပ်ဖို့ကောင်းတယ်ပြောတော့ပါဦးသူလည်းသူ့အိမ်တော်နဲ့သူဖြစ်သွားပြီဆိုတော့သူ့အိမ်တော်နဲ့သူဖြစ်သွားပြီဆိုတော့ပြောပါစေနော်ဘယ်လိုဖြစ်ဖြစ်ဟိုချစ်တဲ့အချိန်တော့ချစ်ခဲ့ပြီလမ်းခွဲတဲ့အချိန်မှာလဲသူလဲသူလမ်းသူဖြောင်းဖြောင်းတန်တန်ရွေးချယ်သွားသလို तू နဲ့အဆင်မပြေတော့လဲနိုရာဆိုတာဖြစ်လာတာပေါ့နော် तू သာ तू နဲ့သာရှိနေခုချိန်လောက်ဆိုနိုရာလဲဘာဖြစ်နေမလဲမပြောနိုင်ဘူးလေဆိုတော့ကွဲသွားတာကိုပဲကျေးဇူးတင်ပါတယ်အခုဒီအင်တာဗျူးကျင်လာတီးပြီမဟုတ်လေတိရတတ်မာလေတိရအစိမ့်တောင်းလို့မတင် तू တတ်မာအဲ့လိုမျိုးပေါ့နော်ဘာလို့လဲဆိုတော့ဒါမှအခုချိန်မှာတော့ဟိုအသက်ရတခုလည်းရလာပြီဆိုတော့မလုံတော့ဆိုတော့ဟိုအဲ့အကြောင်းသူပြန်ကြရတော့သူကစိတ်မကောင်းဖြစ်မှာပေါ့နော်အဲတခြားလူတယောက်တည်းနဲ့နိုရာအလောက်ထိယူယူမှန်းမှန်းလုံမယ်ဆိုသူလည်းထင်ထားမှာမဟုတ်ဘူးပြီးတော့နိုရာကဟိုမိသားစုအပေါင်းအသင်းပတ်ဝန်းကျင်ထဲမှာကြာတော့နိုရာအဲ့လို strong ဖြစ်တယ်ဆိုတဲ့ပုံစံမျိုးနဲ့နေရပေါ့နော်အရင်ပျော်တတ်တယ်အဲ strong ဖြစ်တယ်အဲ့လိုပုံစံမျိုးကြီးနဲ့နိုရာနေလာတာပေါ့နော်ဆိုတော့သူ့တမီအလောက်ထိပြော့ညံ့မယ်လို့သူသိမှလည်းမဟုတ်ဘူးပြောပါတယ်သမုတ်တရားကြီးပင့်လေရေလို့တောက်လေတောက်လေငါမပြေနော်ဒါတို့ကဒီနယ်ပယ်ထဲမှာပဲရှိနေရောနှလုံးသားကြီးကကြံခဲ့တယ်လေနော်အချစ်တွေသာကုံသွားတာနှလုံးသားဒီတိုင်းကြံခဲ့ဆိုအသက်တွေထပ်ဝင်လာမှာ no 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 ပြတ်ပြီဆိုပြတ်ပြီပဲအဲ့လိုမျိုးနော်ဒါလိုက်ပြီးတော့နောက်ဆုံးအချိန်ပေါ့နော်သူ့ကိုပြောခဲ့တာကငါတည်သွားရင်ငါစီပြန်လာမှာလားဆိုတဲ့စကားတစ်ခုတော့နောက်ဆုံးပဲဈာထဲမှာလုံးဝမဆက်သွယ်ဖြစ်တော့ဘူးနော်ဒါဘက်ကတော့လုံးဝယတိပြတ်မဆက်သွယ်တော့ဘူးဒါပေမဲ့ तू ကတော့လမ်းမတွေ့ခေါ်တာပါညာတော့ရှိတယ်ပေါ့နော်ဒါပေမဲ့နော်ဒါဘက်ကခင်းဆိုရင်လက်မကြည့်တော့ပါဘာပြောမှလဲအဲ့အချိန်ကသူဘာပြောလဲတော့မမှတ်မိတော့ဘူး16ဆိုတော့လေရန်ငယ်တော့ကိုကပြောပြီးတော့ဖုန်းနံပါတ်ပိတ်ပြီးတော့တောက်ချလိုက်တာအဲဆိုတော့သူဘာပြောလဲတော့မသိတော့အခုကတော့နော်တယောက်ထဲပါပဲလက်ရှိကတော့ stable ဖြစ်ပါတယ် AA စစ်စစ်ပဲနော်အလုပ်ရှိရဲ့နော်မိသားစုရှိရဲ့နော်ကအပတ်ဝန်းကျင်အတိုင်းအဝိုင်းလေးရှိရဲ့အာနော်လှုပ်ရှားမှုကအခုလောလောဆယ်နော်ကကိုယ်တိုင်ရေးထားတဲ့ခြင်းလေးတွေပေါ့နော်နော်ထွက်ဖို့ရှိပါတယ်အဲအချင်းတီးလုံးလေးတွေနော်ကအခုမှလုပ်နေရပါတော့ပြီးတော့နော်ကပြန်ဆိုတေးလေးတစ်ပုဒ်နော်ထွက်ထွက်ဖို့ရှိတယ်အဲ့ဒါပါလဲဆိုတော့အဲတထေးဝါတာပေါ့နော်နော်ရဲ့အဲနော်ကိုအားလုံးအရန်ဝိုင်းပြီးတောင်းဆိုတော့နော်အဲ့တခြင်းလေးတော့အဲဘဝမှာအချီးကျူးခံရအောင်တခြင်းလို့လည်းပြောလို့ရတယ်ပေါ့နော်ဆိုတော့ဟိုတခြင်းတော့မထွက်သေးဘူးအရန်ချီးကျူးကြရဆိုတော့လေအဲ့ဒါလေးကိုနော်အမှတ်တရအနေနဲ့နော်ပြန်ဆိုတေးအနေနဲ့နော်လုပ်ဖို့ရှိပါတယ်ဘယ်ကနေတည်းနဲ့ရကုန်တာတော့မဟုတ်လေဟိုလူဆိုတာကတော့အစိမ့်ညစ်တယ်အဲ့ဒါနဲ့သူကလည်းပြောဟုတ်ဘူးလေဟိုဟိုဘာလို့ပြောရမလဲဝယ်ရမယ်လေလူဆိုတာတည်းမလား
ကိုချရဘောကိုရက်တီးရမယ်ဆိုတော့ကိုသွားဖို့တော့ကိုရှာရမယ်လေအဲ့တော့ဆုဆုနေပါတယ်နော်ရှာလို့ရသဖြင့်နော်ဆုနေတယ်လောလောဆယ်တော့ဟုတ်ဘယ်နှစ်နှစ်လောက်လဲမဟုတ်ဘူးပေါ့နော်ကိုနဲ့အစဉ်ပြည့်ချိန်ဆိုတော့ဝယ်ပြမှာပါနောက်တာအာဟုတ်နော်ရောအပိစာရဲ့ပရိသတ်ကြောက်ချင်းစီတာနော်ကျေးဇူးအများကြီးတင်ပါတယ်အဲပြီးတော့နော်ရာဆိုပြီးတော့အခုအချိန်ကြီးပေါ့နော်နော်ရောတိမပြုပြည့်လူနည်းစုလေးပဲရှိရှိလူများစုပဲရှိရှိပေါ့နော်နော်အဲ့လူတွေကြောင့်နော်ရာအခုအချိန်ကြီးနော်ရက်တည်နိုင်တာဖြစ်ပါတယ်ဆိုတော့နော်ရောဆက်ပြီးအပိစာပါလို့နော်ပြောချင်ပါတယ်ပြီးတော့အဲနော်ရာရှေ့လျှောက်လုံးမဲ့တချင်းလေးတွေမှာလည်းအကြိုက်တွေ့စင်မဲ့ဟာလေးနော်ရာစူးစမ်းထားပါတယ်ဆိုတော့ဟိုပရိသတ်ဝေဖန်တဲ့အတိုင်းပေါ့နော်မကြိုက်တာလေးမလုပ်ဖို့တော့လည်းနော်ရာရှော့ထားတယ်ဆိုတော့နော်ရာကိုဆက်လက်စောင့်ကြည့်အပိပါအောင်လို့ပြောချင်ပါတယ်ရှင်